ဘာလို့ headphone နေနဲ့တချင်းနှထောင်ကြရလဲတခြား audio gadget တွေထက်ဆိုင်ရင် headphone တွေကပိုစေးကြီးနေပေမဲ့ဈေးကွက်ထဲမှာတော့ headphone တွေကလူကြိုက်အများဆုံး audio gadget အဖြစ်ဆက်ရှိနေသေးပါပဲအကြောင်းရင်းကတော့ headphone တွေနဲ့တချင်းနှထောင်ရတာကတခြား gadget တွေနဲ့နှထောင်ရတဲ့ feeling ထက်အများကြီးပိုကောင်းတယ်အဓိကကသူကအတန်ပိုလုံသွားပြီးတော့ driver unit ကပိုကြီးတဲ့အတွက်အတန်ထွက်အားပိုကောင်းသွားတာအကြောင်းပါအတန်ပိုလုံတဲ့အပြင်မှာခုနောက်ပိုင်း headphone တွေမှာက ANC ပါထည့်ပေးလာရဲဆိုတော့ ANC headphone တွေနဲ့နှထောင်ရတဲ့ feeling ကလုံးဝကို unique ဖြစ်တာပေါ့နော်ဒါပေမဲ့ ANC headphone တွေကတော်တော်ဈေးကြီးတယ်Sony WH-1000XM4 လို့ Premium ANC headphone တွေဆိုရင်6သိန်းဝန်းကျင်လောက်တော့သုံးရတယ်။ Budget ANC headphone တွေဆိုရင်တော့မှ3သိန်းကျော်လောက်ကတော့အနည်းဆုံးရှိရပေါ့နော်။ဒါပေမဲ့ Soundpeats brand တွေက3သိန်းမကျော်တဲ့ ANC headphone တွေတစ်ခုကိုနှင်းတွေ့ထားတယ်။ဈေးနှုန်းက3သိန်းမကျော်ဘူးဆိုတော့ကောင်းမှမလားလို့ထင်မိပေမဲ့12ထောင်ကြီးလိုက်တဲ့အခါမှာသူဈေးနဲ့သူမစိုးဘူးလို့တော့မြင်နေပေါ့နော်။ဆိုတော့ဒီ Soundpeats ANC headphone လေးကိုအသေးစိတ် review လေးလုပ်ပေးချင်ပါတယ်။အားလုံးပဲမင်္ဂလာပါ My Gadget Review Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့နှင်းပြောခဲ့တဲ့အတိုင်းပဲဒီ Soundpeats AC လေးရဲ့ design ပိုင်း ANC Function Sound Quality သူ့ရဲ့ battery life နဲ့ daily use သုံးတဲ့အခါမှာဘယ်လိုအခြေအနေရှိမလဲဆိုတာကိုအသေးစိတ် review လေးလုပ်ပေးသွားမှာဖြစ်ပါတယ် review လေးမစခင်မှာနှင်းတို့ရဲ့ My Gadget Review YouTube Channel ကိုလည်း subscribe လုပ်ထားပေးပါအောင်နော်ပထမဆုံး ANC အကြောင်းလေးကိုအရင်ပြချင်ပါတယ် ANC ဆိုတာက Active Noise Cancelling Function ပေါ့နော်အလွယ်ပြောမယ်ဆိုရင်သူကပတ်ဝန်းကျင်ရဲ့ဆူညံတန်တွေကို short ချပေးတဲ့ function တစ်မျိုးပါသူရဲ့အလုပ်လုပ်ပုံကကြတော့ဒီ ANC နှစ်ချက်တွေမှာပါတဲ့ mic တွေကပတ်ဝန်းကျင်အတန်တွေကိုစုပ်ယူလိုက်တယ် ANC ချစ်ကနေသစဉ်အဲ့ဒီဆူညံတန်တွေရဲ့ပြောင်းမြန် wave form တစ်ခုကိုထုတ်လုပ်လိုက်ပြီးတော့ဒီဆူညံတန်တွေကိုပေါ့နော်ပယ်ဖြတ်လိုက်တယ်အဲ့တော့ -2 နဲ့ +2 ခြေတဲ့အခါမှာ0ဖြစ်သွားတဲ့ပုံစံမျိုးပဲပေါ့နော်တချင်နောက်ထောင်တဲ့အခါမှာလည်းဆူညံတန်တွေကလုံးဝမပါတော့ဘူးနောက်ထောင်ရတာကလည်းပိုပြီးတော့မိုက်သွားတယ်ဆိုတော့ဒီ Soundpeats AC လေးရဲ့ ANC ကရောတကယ်အလုပ်လုပ်ပါမလားဒီ Soundpeats AC ရဲ့ build quality ကကြတော့ Sony WF-1000XM4 လို့ပဲ economic design နဲ့ပေါ့နော်သူရဲ့ဒီအမြင်လေးကလည်းလှတယ်တက်တဲ့ခါမှာလည်းလုံးဝ fit ဖြစ်တယ် economic design ကကြတော့နှင်းတို့နားပုံစံတိုင်းလုပ်ထားတဲ့အတွက်ဒီနားတစ်ခုလုံးကိုအုပ်ထားတာဖြစ်တဲ့အတွက် over ear type ပုံစံမျိုးဖြစ်နေတာပေါ့နော်သူရဲ့ cushion ကလည်းလုံးဝပျော့ဤအသားလေးမို့လို့တတောင့်တတာဖြစ်တယ်နားနာတာမျိုးလည်းမရှိဘူးပြီးတော့ရင်သူ့ဒီမှာဆိုရင်လည်းလုံးဝ adjust ပေါ့နော် adjust လုပ်လို့ရမယ်သူကတော့ touch control မပါဘူးသူ့မှာကတချင်းကြော်ချင်တာမျိုးဖုန်းကင်ဖုန်းချချင်တာမျိုးလို့ဆိုရင်ဒီအောက်မှာ button လေးတွေပါတယ် ANC control လုပ်ဖို့အတွက်လည်း ANC button လေးတစ်ခုပါမယ်ပြီးရင်သူ့ကိုအားပြန်သွင်းမှုအတွက်ကတော့ Type C charging port လေးပါပါတယ်အဲ့တော့ဒီသူ့ရဲ့ design ပိုင်းတစ်ခုလုံးပေါ့နော်ခြုံပြောရမယ်ဆိုရင်တော့မစိုးဘူးဆိုတဲ့အနေအထားမှာရှိရလို့ပြောရမှာပေါ့နော်တသိမ်းမကျော်တဲ့နှစ်ချက်တစ်ခုရဲ့ ANC Function ကတန်တရားဖြစ်စရာကောင်းနေပါလိမ့်မယ်။နှင်းလန်းစမ်းမသုံးခင်ကကောင်းပါမလားလို့တွေးမိလိုက်သေးရဲ့။ဒါပေမဲ့စမ်းသုံးလိုက်တဲ့အခါမှာမဆိုးဘူးလို့ပြောလို့ရမယ်ပေါ့နော်။သူ့ရဲ့ ANC Function ကလည်းအလုပ်လုပ်တယ်။ဒါပေမဲ့ဒီဈေးထဲမှာပေးဆက်လိုက်ရတာက ambient မှုပါမလာတာပါပဲ။ပုံမှန် ANC နှစ်ချက်တွေမှာက ambient မှုပါတစ်ခါလေးတွဲပါတတ်ပေမဲ့ဒီ Soundpeats AC လေးမှာကတော့ ambient မှုပါမလာဘူးပေါ့နော်။ဒါကလည်းဒီဈေးထဲမှာနားလည်ပြီးလို့ရပါတယ်။အဲ့တော့ဒီဈေးထဲ headphone တစ်ခုရဲ့ ANC Function ကတော့အများကြီးတော့မျှော်လင့်ထားလို့မရဘူးပေါ့နော်။ဒါပေမဲ့မဆိုးဘူးလို့တော့ပြောလို့ရပါတယ်။သုံးလို့ကလည်းအရန်ဆင်ပြေပါတယ်ဒီဈေးထဲမှာက ANC Function ထည့်ထားရဲဆိုပေမဲ့ sound quality ဘိုင်းကိုလည်း short ထားတာမျိုးမရှိဘူး sound state မကျယ်ပေမဲ့ bass တန်ပိုင်းလည်းမဆိုးဘူးပေါ့နော်မင်းနဲ့ height တန်တွေမှာလက်ခံလို့ရတဲ့အနေအထားမျိုးမှာရှိတယ်။နှင်းမြင်ရပြောရမယ်ဆိုရင်တော့ဒီနှစ်ချက်ရဲ့ tuning style က acoustic sound တွေနဲ့ပို့လိုက်ဖက်တယ်လို့မြင်မိတယ်။ EDM sound တွေနဲ့နောက်ထောင်မယ်ဆိုရင်လည်းအဆင်ပြေပါတယ်။အတန် quality ဘိုင်းကိုတော့ပိုအားရတယ်လို့ပြောလို့ရပါတယ်။ Bluetooth နဲ့ချက်ဖြစ်တဲ့အတွက်ကြောင့် battery life ကတော့ထည့်စဉ်းစားရမယ့်အချက်ထဲမှာပါတယ်ပေါ့နော်ဒီ Soundpeats AC လေးရဲ့ battery ကကြတော့900mAh ပါတယ်သူ့ရဲ့ ANC မှု on ပြီးတော့နောက်ထောင်မယ်ဆိုရင်တော့28နာရီလောက်ထိနောက်ထောင်လို့ရတယ်သူ့ရဲ့ ANC မှုကို off ပြီးနောက်ထောင်မယ်ဆိုရင်တော့38နာရီဝန်းကျင်လောက်ထိကိုနောက်ထောင်လို့ရပါတယ်ဒါပေမဲ့ကိုနောက်ထောင်မယ်ပေါ့နော် volume level နဲ့တချင်းစို့ပေါ်မူတည်ပြီးတော့ battery consumption နေတာမျိုးလည်းရှိနိုင်ပါတယ်daily use မှာသုံးရတဲ့အခြေအနေလေးတွေကို sharing လုပ်ပေးရမယ်ဆိုရင်တော့ဒီ Soundpeats AC လေးမှာက ambient မှုမပါတဲ့အတွက်ကြောင့်လမ်းသွားရင်တက်သွားဖို့တော့အဆင်မပြေဘူးပေါ့နော် headphone နဲ့ချက်ဖြစ်တဲ့အတွက်ကြောင့် ANC မှုရောတချင်းရောဖွင့်လာမယ်ဆိုရင်တော့အတန်ကတော်တော်လေးကိုလုံနေဆိုတော့လမ်းသွားရင်တက်ဖို့မသင့်ဘူးပေါ့နော်ဒီကောင်လေးမှာကကြတော့ IP85 water resistant ပါတဲ့အတွက်ကြောင့်နည်းနည်းပါးပါးရေစင်တာလောက်နဲ့ရွှေဆိုတန်းတွေကိုလည်းခံနိုင်တယ် Bluetooth နဲ့နောက်ထောင်ခြင်းဆိုရင်လည်း AUX cable နဲ့တွဲပြီးနောက်ထောင်လို့ရတယ်ကျိုးကလည်းတစ်ခါတည်းပါပြီးသားမလို့တက်တက်လည်းဝယ်စရာမလိုတော့ဘူးဆိုတော့ပို့ပြီးအဆင်ပြေရပါတော့နော်
အချင်းချုပ်နေနဲ့ပြောရမယ်ဆိုရင်တော့တသိန်းမကျော်တဲ့ဈေးတန်းထဲမှာဆိုရင်ဒီ Soundpeats AC လေးက recommend ပေးတဲ့ headphone တစ်ခုပါပဲဘယ်လိုမျိုးတွေဝယ်တင်လဲဆိုတော့ ANC ရတာကိုမြည်ဆန်းကြည့်ခြင်းတဲ့သူတွေနဲ့တချင်းနှောင်မှုအတွက် budget တန်းတွေက headphone ကောင်းရှာနေတဲ့လူတွေဝယ်တင်ပါတယ်ဒီ Soundpeats AC လေးရဲ့ဈေးနှုန်းကတော့ဖော်ပြထားတဲ့အတိုင်းပါပဲစိတ်ဝင်စားလို့ဝယ်ယူခြင်းနဲ့ဆိုရင်တော့ Soundpeats ပိုင်း Gadget Mass Facebook page မှာမေးမြန်းဝယ်ယူနိုင်ပါတယ်My Gadget ပရိသတ်ကြီးရောဒီ Soundpeats ANC Headphone လေးကိုဘယ်လိုမြင်လဲ comment မှာမှတ်သွားပေးလို့ရပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာမလို့ဆက်လက်စောင့်ကြည့်ပေးပါအောင်နော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းထပ်ဆုံမယ်နော်အားလုံးပဲတတား